တခိုင်မျိုးသားဒေသရှင်ဝင်းကိုခိုင်ဖြစ်ပါတယ်။မြန်မာမှာပါတယ်တခိုင်ရင်းရစီမီကွယ်အကကိုရှင်သက်ရှုမောခန်းစားရင်ဝင်းကိုခိုင်ရဲ့ပြီးဆုံးမှုကိုအားပေးကြအောင်ပါ။တခိုင်အသင်းရန်ကုန်ကနေပြီးစီမီကွယ်အကကိုပါဝင်အားဖြစ်ထားပါရှင်။ကျေးဇူးတင်ပါတယ်။Thank you.